အားလုံးပဲမင်္ဂလာပါကျွန်တော်တို့ the live page နေပြီးတော့စီစဉ်တင်ဆက်တဲ့ထွက်မြောက်ရချမ်းကိုအခြေပြု၍အသက်တာဆင်ញင်ခြင်းအစီအစဉ်ကိုကျွန်တော်တို့အခုအချိန်မှာထွက်မြောက်ချမ်းအခန်းကြီး3ကိုအတူတကွဒီနေ့မှာတော့ကျွန်တော်တို့ဆင်ခြင်ပြီးတော့ခွန်အားယူမှာဖြစ်ပါတယ်ဟောဒီနေ့ပြင်ဆင်ထားတဲ့ကျမ်းစာကတော့ထွက်မြောက်ချမ်းအခန်းကြီး3အပိုင်ငယ်1ကနေပြီးတော့10ထိတိုင်အောင်ဖြစ်ပါတယ်ဆိုတော့ထွက်မြောက်ကြံအခန်းကြီး3ကိုကျွန်တော်တို့စဖတ်တဲ့အခါမှာအပိုင်ငယ်တက်မှာမောရှိသည်မိမိရောက်ခမမိဒရန်ယစ်ဘရဟိတ်ယီသယောဤတိုးစိတ်များကိုထိန်းစဉ်တောနောက်ဖက်သို့ဆောင်းသွား၏ဟောရက်အမိရှိသောဘုရားသခင်ဤတောင်သို့ရောက်လေ၏ဆိုတာအပိုင်ငယ်အတစ်ဖြစ်ပါတယ်အဲ့တော့ထွက်မြောက်ကြံအခန်းကြီး1ဆုံးတဲ့အခါမှာအပိုင်ငယ်25မှာဘုရားသခင်ဒီလေဤဒီလအမျိုးသားတို့ကိုကြည့်ရှု၍သူတို့အမှုကိုစင်ကြင်တော်မူဤဆိုတဲ့အပိုင်ငယ်25နဲ့အခန်းကြီး1ကိုဆုံးပါတယ်ဒါကတော့ခုနကျွန်တော်ဖတ်တာအခန်းကြီး3အပိုင်ငယ်1ဖြစ်ပါတယ်ဆိုတော့ဖျားသခင်ကဣသေလအမျိုးသားတို့ကိုကြည့်ရှု၍သူတို့အမှုကိုစင်ကြင်တယ်လို့ပြောပြီးပြီဆိုတာနဲ့ပထမဆုံးအခန်းကြီး3အပိုင်ငယ်1ကမောရှေကိုခေါ်တဲ့အလုပ်ကိုဖျားသခင်ကစပြီးတော့လုပ်ပါအဲ့တော့ဒီနေ့ထွက်မြောက်ကြံအခန်းကြီး3အပိုင်ငယ်1ကနေ10ဘိုက်စလုံးဒီဖျားသခင်ကမောရှေကိုခေါ်ယူတဲ့သူ့ရဲ့အမှုတော်မြတ်လုပ်ငန်းအတွက်အသုံးပြုဖို့ရန်အတွက်ခေါ်ယူခြင်းကိုဒီနေရာမှာကျွန်တော်တို့တွေ့မြင်ရမှာဖြစ်ပါတယ်အဲ့တော့ထွက်မြောက်ကျမ်းခန်းကြီး1ကနေပြီးတော့10ကိုဖတ်မယ်ဆိုလို့ရှိရင်ခန်းကြီး1မှာမောရှေကမိမိရဲ့ရောက်ခမမိဒရန်ယစ်ဘရဟိတ်ရဲ့တိုးစိတ်များကိုထိန်းစဉ်တောနောက်ဖက်သို့ဆောင်းသွားပြီးဟောရက်အမိရှိသောဘုရားသခင်တောင်ပေါ်သို့ရောက်တယ်လို့ပြောပါတယ်အပိုင်ငယ်2ရောက်တဲ့ခါကျတော့ထိုကဖရာသခင်ကြီးကောင်းကင်တမန်ကြီးခြုံထဲကထွက်တော်မီးလျံ၌ထင်ရှား၍မောရှိသည်ကြည့်တော်အခါမီးလောင်၍ခြုံမကျွမ်းပဲရှိသည်ကိုမြင်တယ်လို့ရေးပါအဲ့တော့အပိုင်ငယ်1နှစ်ကိုကျွန်တော်တို့ဖတ်တဲ့ခါမောရှိသည်တယောက်ခမရေတယောရဲ့ဒီတလိဆန်တွေကိုထိန်းကျောင်းနေရတယ်အဲ့ဒီလိုသွားရင်လည်းအနောက်ဘက်မှာရှိတဲ့ထာဝရဖရာရဲ့တောင်ဖရာသခင်ရဲ့တောင်ဖြစ်တဲ့ဟောရက်အရက်ကိုရောက်တယ်လို့ပြောပါတယ်။ဟောရက်တောင်ဆိုတာကကျွန်တော်တိနာတောင်ပြောတာဖြစ်ပါတယ်။ဆိုတော့တိနာဆိုတဲ့စကားလုံးသုံးတဲ့အခါမှာတိနာတောင်လို့လည်းသုံးတယ်၊တိနာလွင်ပြင်လို့လည်းသုံးတယ်။ဒီနေရာကတော့ကျွန်တော်တို့ဟောရက်ဆိုတာတော့ဟိုတိနာတောင်ဖြစ်တယ်ဆိုတာအပိုင်ငယ်တက်မှာကျွန်တော်တွေ့ရပါတယ်။အဲ့တော့အပိုင်ငယ်နှစ်ကိုခုနကျွန်တော်တို့ဖတ်တဲ့အခါမှာဖရာသခင်ကမောရှိကိုခေါ်တဲ့အခါမှာမီးလောင်နေတဲ့ခြုံနဲ့မောရှိကိုခေါ်တယ်ဆိုတော့လည်းဒီအပိုင်ငယ်နှစ်မှာကျွန်တော်တွေ့ရပါအဲ့တော့ဟို burning bush ကိုခေါ်ပါတယ်ဒါပေမဲ့အဲ့ဒီမီးလောင်နေတဲ့ခြုံဟာမီးလောင်တော့လည်းပဲမီးမကျွမ်းဆိုတာကိုလည်းမောရှိကတွေ့ပါတယ်အဲကြောင့်အပိုင်ငယ်၃ရောက်တခါအဘဲကြောင့်ခြုံမကျွမ်းပဲရှိသည်နီဤထူးဆန်းသောယူပါယုံကိုငါသွား၍ကြည့်ရှုမည်ဟုဆိုတယ်လို့အပိုင်ငယ်၃မှာရေးပါအဲ့တော့မောရှိကဒီတစ်ပင်မီးလောင်နေတော့သူကြည်နေတာအချင်းတော်တော်ကြာနေပုံရပြီဒါပေမဲ့တော်ထဲမှာတစ်ပင်နေမီးလောင်တက်တယ်ဆိုတာထူးဆန်းတဲ့အကြောင်းအရာမဟုတ်ဘူးဒါသဘာဝတရားပဲဆိုတော့မောရှေမနဲ့လောက်တည်းဟာဒီပင်မီးလောင်ငေါလောင်နေလိမ့်မယ်ဟောဒီလိုပဲတစ်ပင်နေမီးလောင်တက်တယ်ဆိုပြီးမောရှေကြည်ဒါပေမဲ့နေ့လေရောက်တဲ့နေ့လေလောင်နေတော့မယ်ညနေရောက်တဲ့လောင်နေတော့မယ်ဆိုတော့ဟာဒီလောက်တော့တစ်ပင်လေးတိတိလေးတစ်ပင်ကိုမီးတော့အကြာကြီးမဆွဲနိုင်ဘူးဆိုပြီးမောရှေကထူးဆန်းတဲ့သဘောမျိုးရှိပါအဲကြောင့်မလို့ဒီလောက်လောင်ပြီးတော့ဘာလို့ချုံကမီးလောင်ပြီးတော့ကုံမသွားတာလေမီးမကျွမ်းသွားတာလေဆိုပြီးတော့ဤထူးဆန်းသောယူပါရင်ကိုငါသွားရည်ကြည့်ရှုမယ်ဆိုပြီးတော့အပိုင်ငယ်၃မှာရေးပါတယ်အပိုင်ငယ်၄ရောက်တဲ့ခါကျတော့မောရှေသွားရည်ကြည့်ရှုချောင်းကိုထာဝရဘုရားမြင်တော်မူလျင်မောရှေမောရှေဟုခြုံထဲကခေါ်တော်မူ၏မောရှေကလည်းအကျွန်ုပ်ရှိပါ၏ဟုလျှောက်လေ၏တဲ့အပိုင်ငယ်၄ရောက်တဲ့ခါကျတော့မောရှေမောရှေဆိုပြီးတော့ဘုရားသခင်ကခြုံထဲကနေပြီးတော့ခေါ်ပါတယ်တဲ့မောရှေကလည်းအကျွန်ုပ်ရှိပါတယ်ဆိုပြီးတော့ရှောက်တယ်ဆိုတာကိုလည်းအပိုင်ငယ်လေးမှာကျွန်တော်တွေ့မြင်အပိုင်ငယ်၅ရောက်တယ်ဖျားသခင်ကလည်းမချင်းနဲ့တင်ဤချင်းနှင်းကိုချွတ်လောတင်နှင်းသောအရက်ကတန်ရှင်းသောမြေဖြစ်သည်ဟုရဲ့၎င်းအပိုင်ငယ်၆ရောက်တော့ငါသည်တင်အဖဤဖျားအာဗြဟံဤဖျားဣဇက်ဤဖျားယာကုပ်ဤဖျားဖြစ်သည်ဟုရဲ့၎င်းမိန့်တော်မူ၏မောရှေသည်ဖျားသခင်ကိုမကြည့်ဝန်မ
မိမိမျက်နှာကိုဖုံးလျက်နေ၏ကတော့ပိုက်ငယ်9နဲ့6နဲ့ရောက်တဲ့ခါကျတော့ခြုံမီးလောင်နေတဲ့ခြုံပုတ်နှောင်းကိုမောရှေကသွားခံပြီးကြတော့အာဖျားသခင်ကနေပြောတယ်တိတ်ပြီးတော့အနီးနှောင်းကိုကပ်မလာနဲ့နော်တင်းရဲ့ဖက်နှက်ကိုချွတ်တင်းနှင်းထားတဲ့အရက်ကတန့်ရှင်းနေပြီဖြစ်တယ်လို့ပြောတယ်အဲ့တော့အပိုင်ငယ်6မှာငါသည်တင်းအဖဤဖျားအာဗြဟံဤဖျားဣဇက်ဤဖျားယာကုပ်ဤဖျားဖြစ်သူဟု၍၎င်းမိနေလို့ပြောအဲ့တော့အော်ဖျားသခင်ကနေပြောသူ့ရဲ့နာမကိုဖော်ပြခံကျွန်တော်ပြီးခဲ့တဲ့အခန်းကြီး1မှာတော့အဲ့လားပြောတော့เนาะဖျားသခင်ပြောလို့အကောင်းဆုံးဟာအာဗြဟံဣဇက်ယာကုပ်တို့ရဲ့ဖျားသခင်ဖြစ်တယ်ဆိုတာကိုတော့အမြဲတမ်းဖျားသခင်ကဖော်ပြပြီးတော့မှအလုတ်လုတ်တယ်ဆိုတာကိုလည်းကျွန်တော်တွေ့ရတော့မောရှေရတဲ့ဖျားသခင်ရဲ့မျက်နှာကိုမကြည့်ဝင်ဘူးတဲ့မိမိရဲ့မျက်နှာကိုဖုံးလျက်နေတယ်ဆိုတော့ဒါတွေကဟိုဖျားဆိုတော့ကိုယ့်ထက်ကြီးကျယ်တဲ့မြင့်မြတ်တဲ့သူတို့တွေအမျက်ဒေါသထွက်လို့ရှိရင်ကိုယ်တွေသိနိုင်တယ်ဆိုတဲ့အတွက်ကြောင့်မလို့အဲ့လိုမြင့်မြတ်တဲ့ဖျားလူမျိုးကိုယ်ကိုယ်တဲ့အရာတွေဘယ်တော့မှလူသားတွေဟာဟိုကိုယ့်မျက်စိနဲ့ကိုယ်မကြည့်ရဘူးဆိုတဲ့ဟာအယူဆမျိုးကရှိပါဒါကြောင့်မောရှေကဖျားသခင်ကိုမကြည့်ဝင်ဘူးမိမိမျက်နှာကိုဖုံးပြီးတော့အကောင်းကုန်ပြီးတော့နေတဲ့သဘောမျိုးတွေ့ရအဲ့တော့အပိုင်ငယ်1ကနေ6ထိမှဆိုလို့ရှိရင်မောရှေကိုဖျားသခင်ကမီးလောင်တဲ့ခြုံပုတ်ကိုယူပါယုံအားဖြင့်နမိတ်လက္ခဏာအားဖြင့်ပြပြောမောရှေကိုခေါ်ယူရဲဆိုတော့ကျွန်တော်စပြီးတော့ဒီနေရာမှာတွေ့ရပါတယ်အဲ့တော့အဲ့ဒီ1ကနေ6ကိုပြန်ကြည့်တဲ့အခါမောရှေကDL Moody လို့ခေါ်တဲ့တရားဟောဆရာကြီးတယောက်ကဗာပြောတယ်မောရှေရဲ့အသက်က120ရှိတယ်တဲ့120ရှိတယ်ဆိုတဲ့အခါကျတော့မောရှေရဲ့အသက်တာကိုဆရာကြီးကတော့အပိုင်း3ပိုင်းပိုင်းပါတယ်ပထမ240ပထမ240ကနန်းတော်ထဲမှာကြီးတဲ့240ပါတဲ့လူသမ ्या အကုန်ရတယ်ဟာလက်ဆန်းလိုက်ပြီးစီဆိုရင်လက်ထက်ကိုရေခွက်ထည့်ပေးမယ်လူရှိတယ်နွားနုကထွက်ပေးမယ်လူရှိတယ်ရေချိုးမယ်ဆိုရင်အင်းကြီးချွတ်ပေးမယ်လူရှိတယ်ရေချိုးပြီးရင်အင်းကြီးဝတ်ပေးမယ်လူရှိတယ်လူတရဘဝနဲ့နန်းတော်ထဲမှာဘရင်ရဲ့မြည်တော်မင်းသမီးရဲ့တားတော်အဖြစ်အသက်ရှင်ရတဲ့240ပါတဲ့ဒုတိယ240ကတော့မောရှေအတွက်မှောင်မိုက်ပါတယ်အဲကုရုနန်းတော်ထဲကနေပြီးတော့ဟလာဟိုအမားတစ်ခုလုပ်ပြီးလို့နော်သူ့ရဲ့လူမျိုးတွေဖြစ်တဲ့ဣသေလလူမျိုးတွေကိုကူပြီးတော့အေကုတုလူတယောက်တတ်မိလို့သူဟာထွက်ပြေးလာတဲ့အခါမှာမိဒရန်အရက်မှာအိမ်အောင်ကြပြီးတော့မောရှေဟာစိတ်ကြောင်းသားဘဝတိုးကြောင်းသားဘဝနဲ့နေနေရတဲ့အနှစ်40ဖြစ်တယ်အဲ့တော့ဒီအနှစ်40ကမောရှေတက်သင်ငန်းစာတွေအများကြီးကိုသင်ယူစရာအကြောင်းဖြစ်တယ်ဟိုရင်တော့နန်းတော်ထဲမှာမိတထိန်ထိန်နဲ့နေရတဲ့ဘဝအခုတော့မဟုတ်တော့ဘူးတော်တဲ့တောင်ထဲမှာမိမိမ့်မင်းနဲ့နေရတယ်ဟလာဟိုရင်တော့နန်းတော်ထဲမှာအိမ်ကြီးကနာကြီးနဲ့နေရတယ်အခုတော့မီဒရန်အရမှာဆင်းဆင်းရဲနဲ့နေရတယ်ဆိုတော့လည်းကျွန်တော်ဒီနေရာမှာတွေ့မြင်နိုင်ပါအဲ့တော့မောရီရဲ့မောရှေရဲ့ဘဝအတ္တတာမှာလည်းဒီအခြေအနေကအပြောင်းလဲအများကြီးမောရှေရဲ့ဘဝအတ္တတာမှာသင်္ကန်းစာတွေဟလာတူကြောင်းနေတဲ့အချိန်မှာဆိုလို့ရှိရင်လည်းတလိဆန်တွေလွတ်ထားပြီးတယောက်လည်းတစ်ပင်အောင်မှာထားရင်းနဲ့သူ့ဘဝကိုသူပြန်ပြီးဆင်ញင်သုံးသပ်ဖို့ရန်အတွက်ဘုရားသခင်သူ့အချိန်ကြီးအများကြီးပေးထားတဲ့ကာလဖြစ်တယ်ဆိုရင်လည်းမမှားပါဘူးအဲ့တော့အပိုက်ငယ်ခုနှစ်ကိုဆက်ပါမယ်။ထာဝရဘုရားကလည်းအဂရုပြည်၌ရှိသောငါ၏လူတို့ခံရသောညှင်းဆဲခြင်းကိုငါစိတ်စီမြင်ခဲ့ပြီးသူတို့ကိုစေခိုင်းသောသခင်တို့ကြောင့်သူတို့မိတန်းသောအတန်ကိုလည်းငါကြားခဲ့ပြီးသူတို့နာကြည်ခြင်းဝေဒနာကိုငါသိပြီလို့ပြောပါ။အဲ့တော့မောရှေကိုဘုရားသခင်ကစကားဆက်ပြီးပြောအပိုက်ငယ်ခုနှစ်မှာအဂရုပြည်၌ရှိသောငါ၏လူတွေညှင်းဆဲခြင်းကိုငါစိတ်စိတ်မြင်ခဲ့ပြီသူတို့ကိုစေခိုင်းတဲ့တခင်တို့ကြောင့်သူတို့မိတန်းသောအတန်ကိုလည်းငါကြားပြီသူတို့နာကြည်ခြင်းဝေဒနာကိုငါသိပြီလို့ဘုရားသခင်ကမောရှေကိုစကားဆပြောပါတယ်အဲ့တော့အေဂရုပြည်အေဂရုလူလက်ကနေပြောသူတို့ကိုငါကယ်နှုတ်ပြီးတော့တဲ့ခာနနိလူဟိတ်တိလူအာမောရိလူဖေရဇိလူဟိဝိလူယေဘောတိလူတို့နေရာနို့နဲ့ပြားရည်စီးတက်သောပြည်တို့ပို့ဆောင်ခြင်းဟာငါဆင်းလာပြီလို့ပြောပါအဲ့တော့နို့နဲ့ပြရည်စီးတဲ့ခါနန်ပြည်လို့ပြောတဲ့နို့နဲ့ပြရည်စီးတဲ့ဂရိတော်ထားရာပြည်ကိုဣသေလလူမျိုးတို့ကိုဘုရားသခင်ကပို့ဆောင်မယ်ဆိုတာအပိုင်ငယ်ရွှေမှာမောရှေကိုပထမဆုံးသတင်းစကားအဖြစ်ဘုရားသခင်ကပြောပါတယ်အပိုင်ငယ်9ရောက်တော့ယခုတွင်လည်းဣသေလအမျိုးသားတို့ငိုကြွေးသောအတန်ဒီငါထံသို့တက်ရောက်ပြီးသူတို့ကိုအဂရုလူသည်နှင်းဆဲခြင်းအမှုကိုငါမြင်ရပြီထို့ကြောင့်ယခုတော်တော်တင်းဒီငါဤလူဤသေးလအမျိုးသားတို့ကိုအဲဂုတုပြည်မှာနှုတ်ဆောင်မိအကြောင်းတင့်ကိုဖာရောပြင်ထံသို့ငါစေလွတ်မည်ဟု
မိတ်တော်မူအဲ့တော့ဣသေလလူမျိုးတွေအတွက်ဘုရားသခင်ဂတိတော်ထားရာခါနန်ပြည်လို့ကျွန်တော်ပြောတာနိုးနဲ့ပြားရေးစီးငယ်ငယ်တော့နိုးနဲ့ပြားရေးစီးတာချောင်းထဲမှာနိုးတွေကစီးနေတယ်ဟိုဘက်ကချောင်းထဲမှာပြားရေးရစီးနေလို့မျက်စီထဲမှာကျွန်တော်ပုံဖော်ဘူးပါတယ်ဒါမဲ့လဲဒါကတင်စားပြီးတော့ပြောတဲ့သဘောလေးရှိပါတယ်ဟလာအင်မတန်ကောင်းတဲ့နေရာအင်မတန်ကြွယ်ဝမဲ့နေရာမျိုးဖြစ်တယ်လို့တင်စားခြင်းတဲ့သဘောမျိုးလည်းဖြစ်ပါတယ်နောက်တစ်ခုကကျတော့ထူးဆန်းတာအဲ့ဒီဣသေလလူမျိုးတွေကိုပြေးမယ်ဆိုတော့ခါနန်ပြည်ဟာအဲကျွန်တော်တို့စိတ်ထဲမှာတကယ်တီးတီးတန်းတန်းကောင်းကောင်းမွန်မွန်လှလှပပရှင်းရှင်းလင်းလင်းနဲ့တီးတန့်ဖယ်ထားတယ်ဘယ်သူမှမရှိဘူးလားဣသေလလူမျိုးတွေခေါ်ပါသေးတော့မင်းတို့ဒီထဲမှာဝင်ပြီးတော့หนีလိုက်กว่าလို့ဆိုပြီးတော့အိမ်အစ်စ်တလုံးလိုပေါ့နော်ကျွန်တော်ကပေးလိုက်မယ်တော့အမှန်တော့လည်းမဟုတ်ဘူးဒီညမှာနေထိုင်တဲ့လူတွေရှိပြီးသားအဲ့ခါနန်ပြည်လို့ပြောတဲ့ညမှာနော်ခါနန်ဤလူဟိတ်တိလူအာမောရိလူဖေရစီလူဟီဝီလူယေဘူးတိလူတို့နေရအဲ့နေရာကိုမှဘုရားသခင်ကအဲ့လူတွေဖေဘာဖြစ်လို့အဲ့ဒီညမှာဒီလူတွေရှိပြီးသားဆိုတော့အဲ့ဒီညနေလို့ထိုင်လို့ကောင်းတယ်စိုက်ပျိုးစားတောက်လို့ရတယ်အဲ့ဒါကြောင့်မလို့ဒီအကြောင်းအရာနဲ့ဆက်ဆက်ပြီးတော့ဣသေလလူမျိုးတွေကခါနန်ပြည်ကိုချင်းလင်းဝင်ရောက်တဲ့ခါမှာဒါနဲ့ပတ်သက်တဲ့နောက်ဆက်တွဲပြဿနာတွေအများကြီးသူရဲ့ဘဝတက်တာမှာကြုံရဥပမာအဖြစ်အေဂုတုပြည်မှာနှစ်ပေါင်း400ကျော်လောက်ဒုက္ခဆင်းရဲခြင်းတံကိုဣသေလလူမျိုးတွေခံတယ်သူတို့လောက်ကတဲ့အလုပ်ကဆောက်လုပ်ရေးအလုပ်များပါတယ်ဟလာအီဂျစ်ပြည်မှာရှိနေတဲ့အေဂုတုပြည်မှာရှိနေတဲ့ဒီပီရမစ်တွေဟလာမြို့တွေတဲ့လာဆောက်လုပ်ရေးလုပ်ငန်းကိုပဲနှစ်ပေါင်းများစွာလှုပ်လာခဲ့တဲ့မျိုးဆက်ဖြစ်ပါဒါကြောင့်မလို့ခါနန်ပြည်ကိုရောက်တဲ့ခါမှာသူတို့ကစိုက်ပျိုးခြင်းအတက်ကိုမကျွမ်းကျင်တဲ့သူတွေလည်းဖြစ်တယ်မစိုက်တတ်ဘူးတစ်ပင်ဘလို့ဆိုင်ကမ်းလေဒီတစ်ပင်ကိုမတည်အောင်ဘယ်လိုရှင်းတအောင်ဘယ်လိုလုပ်ကောင်းလဲဆိုတာအင်မတန်အားနေတယ်အဲကြောင့်မို့သူတို့ကရှိပြီးသားလူတွေဖြစ်တဲ့အာမောရီလူတို့ဟိတ်တီလူတို့ဖေရစီလူတို့ဟီဝီလူတို့ယေဘူးတီလူတွေရဲ့နောက်ကိုတစ်ခါကြာရင်ဣသေလလူမျိုးပါဝါဆိုတော့နောက်ပိုင်းကျွန်တော်တို့ဓမ္မဟောင်းကျမ်းစာကိုဆက်ဖတ်တဲ့အခါမှာကျွန်တော်တွေ့ရဆိုတော့ခိုးလူတွေကတစ်ပင်ဆိုင်တာကြွားနေပြီသူတို့အရင်ဒီဒေတာကိုရောက်နေတဲ့လူတွေအဲကြောင့်မို့ဟေးငါတို့ဒီနှစ်တော့ပြီးခဲ့တဲ့နှစ်ကတော့ငါတို့စိုက်လိုက်တာတီးနိုင်နေမဖြစ်ထုံးဘူးဟိတ်တီလူတယောက်ကိုသွားမိတယ်ငါတို့ဘယ်လိုစိုက်ကြမလဲခေါင်းကောင်းပြောတယ်ဟလာဒါများကျွန်တော်အပင်တပင်ပေးလိုက်မယ်အဲ့ပင်အာရှရက်ပင်လို့ခေါ်တယ်အဲ့အပင်ကတော့ခင်ဗျားတို့အရင်စိုက်ထားလဲလေခွင်းထဲမှာပြီးရင်သူ့ကိုကောင်းကောင်းပူဇော်ပါသားလိုက်အဲ့ဆိုရင်ခင်ဗျားတို့အပင်တွေအထွတ်တုံးမယ်သူရဲ့လူမျိုးဟိုသွေးဆောင်ခြင်းကိုခံရတာဟလာအဲ့ဒီခါကျတော့အော်ဟုတ်တယ်လို့ပဲဆိုတော့ဟိုစီးပွားရော့နေလာတယ်ဟလာမနစ်ကတီးနှံမအောင်မြင်တော့ဒီနေ့တီးမြတင်းနှံအောင်မြင်ခြင်းနဲ့စိတ်ထားနဲ့သူတို့ကအဲ့ဒီလွယ်တော်လန့်ကိုလိုက်ရတဲ့အကြောင်းတွေလည်းဒီနေရာမှာဟာကျွန်တော်တွေ့မြင်နိုင်ရပါတယ်ဆိုတော့တစ်ခါကြားလို့ရှင်တော့ကျွန်တော်တို့စိတ်ကူးတဲ့မှာခါနန်ပြည်ဆိုတာတကယ်ကောင်းငင်ပုံလိုပဲအိမ်အစ်စ်ကြီးတလုံးလိုပဲဘုရားသခင်ကခေါ်လာပြီးအကုန်ထည့်ပေးလိုက်သလိုမျိုးထင်ရပေမဲ့လည်းဒီနေရာမှာတော့မဟုတ်ဘူးဆိုတဲ့အကြောင်းလည်းကျွန်တော်တို့ဒီနေရာမှာတွေ့မြင်နိုင်ပါအဲ့တော့ထွန်းမြောက်ကျမ်းအခန်းကြီး3အပိုင်ငယ်1ကနေ10မှာဆိုရင်အချက်၄ချက်ကိုကျွန်တော်တို့တွေ့မြင်နိုင်ပါတယ်ပထမတစ်ချက်ကတော့မောရှေကိုဘုရားသခင်ခေါ်ပါတယ်ခေါ်တဲ့အခါမှာမီးလောင်နေတဲ့ခြုံပုတ်အပြင်ခေါ်ပါတယ်ဘယ်နေရာမှာခေါ်လဲတွင်ဟောရတောင်လို့ခေါ်တဲ့တနည်းအားဖြင့်တိနတောင်လို့ခေါ်တဲ့နေရာမှာမောရှေကိုခေါ်ပါတယ်ပြီးတဲ့အခါမှာသူ့ရဲ့ဂတိတော်ဖြစ်တဲ့နိုးနဲ့ပြားရည်စီးတဲ့ခါနန်ပြည်ကိုဘုရားသခင်ကဣသေလလူမျိုးတွေကိုပို့ဆောင်ဖို့ရန်အတွက်သူ့ရဲ့အကြံစီတော်ကိုဒီ action takenprocess ပေါ့နော်တကယ်အလုပ်အဖြစ်လုပ်တော့မယ်ဆိုတာကိုဆက်ဆခြင်းမောရှေကိုခေါ်ယူရဲဆိုတာကိုကျွန်တော်တွေ့မြင်ဒါကြောင့်မလို့ထွန်းမြောက်ကျမ်းအခန်းကြီး3ပိုက်ငယ်1က10တော့မောရှေကိုခေါ်ယူတာဖြစ်ပါတယ်ထွန်းမြောက်ကျမ်းအခန်းကြီး2အပိုက်ငယ်25နောက်ဆုံးမှာဖျားသခင်ဒီလေဣသေလအမျိုးသားတို့ကိုကြိရှိသူတို့အမှုကိုစင်ကျင်တော်မူဤလို့ပြောပြတာနဲ့3အခန်းကြီး3အပိုက်ငယ်1မှာကတော့မောရှေကိုခေါ်ယူတဲ့လုပ်ငန်းနဲ့ဘုရားသခင်ကပထမဦးဆုံးသူ့ရဲ့အကြံစီတော်ဣသေလလူမျိုးတွေအတွက်ပြုတ်ထားခဲ့တဲ့အာဗရန်ဣဇက်ယာကုပ်တို့နဲ့ပြုတ်ထားတဲ့ဗရင်ညင်တော်စပြီးတော့အကောင့်ထဲပေါ်ပြီးဆိုတာကိုကျွန်တော်တို့ထွတ်မြောက်ကြံအခန်းကြီး3အပိုင်ငယ်1ကနေ10မှာကျွန်တော်တို့တွေ့ရှိရပါတယ်ခွန်အားယူပါတယ်ဆိုတဲ့အကြောင်းကိုဒီနေ့အနည်းငယ်တိုက်တွန်းခွန်အားပေးပါတယ်နောက်ရက်များမှာတော့ကျွန်တော်တို့အခန်းကြီး3အပိုင်ငယ်17ကနေနောက်ပိုင်းကျွန်တော်ဆက်ပြီးတော့အတူတူလေ့လာသွားမှာဖြစ်ပါတယ်လို့အရောက်စီတိုင်းပေါ်မှာဘုရားသခင်ကောင်းချီးပေးပါစေ။